အားလုံးဝေးမိင်္ဂလာပါကျွန်တော်တို့ဝီလီယမ်ပါဒီနေ့မှာဆိုရင်ကတော့အခွင့်အရေးအခွင့်အလမ်းကောင်းတစ်ခုကိုပြောပြပေးသွားကြပါမယ်အဲ့ဒါကပါလဲဆိုရင်ယခုကြီးချူနေတဲ့မိတ်ဆွေကအိမ်မှာနေရင်းနဲ့စီးပွားရေးလုပ်ကင်လို့ရတယ်အိမ်မှာနေရင်းနဲ့နောက်ထပ်ဝင်ငွေတလန်းရှာခြင်းနဲ့တူဆိုရင်ရတော့ဒီဗီဒီယိုလေးကိုတစ်ဆုံးထိကြည့်ရှုသွားပေးဖို့အတွက်ဖိတ်ခေါ်ကြပါမယ်ဒီနေ့ခေတ
တစ်ခုကိုကျွန်တော်ပြပြကြည့်ပါလေအဲ့ဒါကတော့ကျွန်တော်တို့တွေအိမ်မှာနေရင်းနဲ့သုံးနေကြပစ္စည်းသုံးဆွဲရင်းနဲ့ဝင်ဝင်ရှာလို့ရပါပြီဟုတ်ကဲ့ပါကျွန်တော်အခုရောက်ရှိနေတဲ့နေရာကတော့ထိုင်းနိုင်ငံလက်ချက်သားလို့ခေါ်တဲ့နေရာမှာကျွန်တော်ရောက်ရှိနေတယ်နေတယ်ဆိုတော့မိတ်ဆွေကလက်ရှိအလုပ်လုပ်ရင်းနဲ့နောက်ထပ်ဝင်ငွေတလန်းရှာခြင်းနဲ့တပတ်မှာတရက်အလုပ်နားရရှိတယ်ဆိုရင်လည်းအဆင်ပြေတယ်လာရောက်ပြီးတော့လေ့လာလို့ရပါတယ်ဖိတ်ခေါ်ခြင်းနဲ့အလုပ်ဟာဆိုရင်လူတိုင်းအတွက်အဆင်ပြေတဲ့အပြင်လူတိုင်းအတွက်တက်တောင့်တသာရှိစေပြီးတော့အရင်းနှီးလည်းမများဘဲနဲ့စီးပွားရေးလှုပ်ချင်တဲ့သူတို့ဆိုရင်အင်မတမကောင်းမွန်တဲ့အခွင့်အလမ်းဆိုတာကိုကျွန်တော်ဒီဗီဒီယိုမှာရှင်းပြပေးခြင်းပါတယ်စီးပွားရေးတစ်ခုလှုပ်တော့မယ်ဆိုရင်ကတော့အရင်းနှီးဆိုတာလိုအပ်မှာပါအဲ့တော့အရင်းနှီးကပါရှိလေအရင်းနှီးကတော့မိတ်ဆွေသုံးနေကြပစ္စည်းကိုနေရာပြောင်းလဲပြီးတော့ဝယ်သုံးလိုက်ုံနဲ့မိတ်ဆွေကအရင်းနှီးပြုတ်လုပြီးသားဖြစ်သွားပါတယ်တနည်းအားဖြင့်ပြောရမယ်ဆိုဈေးဝယ်လိုက်တဲ့သဘောပေါ့ဘာတွေကိုဈေးဝယ်ရမှာလဲမိစရာရှိခဲ့မယ်ဆိုရင်ကျွန်တော်ဆက်ပြီးတော့ဖြေသွားပေးခြင်းပါတယ်မိတ်ဆွေတို့နေ့စဉ်နေ့တိုင်းသုံးနေကြပစ္စည်းတွေပဲဖြစ်ပါတယ်အဲ့ဒီပစ္စည်းတွေကိုမိတ်ဆွေကနေရာပြောင်းဝယ်ယူသုံးဆွဲလိုက်ုံနဲ့အခွင့်အရေးကိုရရှိသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့စိတ်ဝင်စားတဲ့မိတ်ဆွေတွေဆိုရင်လည်းပဲကျွန်တော်နဲ့အပြင်မှာအသေးစိတ်ဆွေးနွေးတိုင်ပင်လောက်ကင်နိုင်ဖို့အတွက်ကိုလည်းကျွန်တော်စီစဉ်ပေးထားမှာဖြစ်ပါတယ်အဲ့တော့အောက်ပါဖုန်းနံပါတ်တွေကိုလည်းဆက်သွယ်လို့ရသလိုအသေးစိတ်ကျွန်တော်နဲ့ဆွေးနွေးကြနေဆိုရင်လည်းပဲအားလုံးကိုကြိုဆိုလေးရပါလက်ရှိအလုပ်မထွက်ဘဲနဲ့လည်းနောက်ထပ်ဝင်ငွေတလန်းကိုရှာဖွေနိုင်ပြီဆိုတာကိုကျွန်တော်မိတ်ဆက်ပေးနေတာဖြစ်ပါတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ဝင်ငွေတလန်းနဲ့မရက်တီပါနဲ့ဝင်ငွေနှစ်လန်းရရှိအောင်လှုပ်ဆောင်ဖို့အတွက်ကိုကျွန်တော်တိုက်တွန်းပေးခြင်းပါတယ်ဘာကြောင့်လဲဆိုရင်ကတော့ဝင်ငွေတလန်းရှိတဲ့သူထက်ဝင်ငွေနှစ်လန်းရှိတဲ့သူကပိုပြီးတော့ကောင်းပါတယ်ခင်ဗျโอเคအဲ့တော့ဒီနေ့မှာဆိုရင်တော့ကျွန်တော်ကတော့အခွင့်အလမ်းလာရောက်ပြီးပေးတာဖြစ်ပါတယ်အရန်ကိုလည်းကောင်းမွန်နဲ့မိတ်ဆွေများအားလုံးကိုလည်းလောက်ကင်ဖို့အတွက်ကြိုဆိုပါတယ်ကျွန်တော်ကတော့ဝီလျံဖြစ်ပါတယ်နောက်နေ့ဗီဒီယိုတွေမှာပြန်လည်ပြီးတော့တွေ့ဆုံကြပါရစေခင်ဗျအားလုံးပဲတာယာပျော်ရွှင်ချမ်းမြေ့ကြပါစေ bye bye